我你刚问的。ကျွန်တော်ဘာကြောင့်ဖန်ခံလဲဆိုတော့ကျွန်တော်ကဒီဘာတခြားနေရာမှာကျွန်တော်ရဲ့ဆရာရဲ့ကားပြက်တယ်ပြက်တဲ့အချိန်မှာကျွန်တော်တပြင့်ပေးတယ်တပြင့်ပေးတဲ့အချိန်မှာအခု ABIA စစ်ဦးကြီးချုပ်ဆိုတာရှိတယ်အောင်အောင်ကျော်ဆိုတဲ့လူကကျွန်တော်ကို28ရက်နေ့မှာကျွန်တော်ဖုန်းခေါ်တယ်ဖုန်းခေါ်ပြီးတော့သူစီမှာနေတဲ့တပ်ဖွဲ့ဝင်တွေမနေချင်လို့ပြောင်းချင်တယ်ပြောင်းချင်တယ်ဆိုတော့ကျွန်တော်လက်ခေါ်ပေးပါဆိုခေါ်ခိုင်းတယ်ကဲကျွန်တော်ကဟောပထမဆုံးကျွန်တော်မခေါ်ဘူးကတော့မခေါ်ဘူးဆိုတော့သူကအကူအညီတောင်းမှများတော့ကလေးတွေကလည်းပြောလာတော့ဟုတ်ပြီအဲ့ဒါဆိုကျွန်တော်လက်ခေါ်ပေးမယ်ဆိုတော့ကျွန်တော်28ရက်နေ့မှာကျွန်တော်ထွက်လာတယ်28ရက်နေ့မှာကျွန်တော်ထွက်လာတယ်ထွက်လာပြီးတော့ကလေးတွေကိုကျွန်တော်တို့ဒီလိုတီရှိရနေရာမှာကျွန်တော်လက်ခေါ်တယ်လက်ခေါ်ပြီးတော့ကျွန်တော်တို့ပြန်ခေါ်ရတယ်ပေါ့ပြန်ခေါ်ရတော့ဝလီမြိုင်မြို့ပေါ့ဝလီမြိုင်မြို့အာဘာလဲစုကဥကလီထဥကလီထစစ်တဲ့စခန်းရှိမှာအဖမ်းခံရတယ်28ရက်နေ့ညနေ 9:45 မိနစ်မှာကျွန်တော်ဖမ်းခံရတယ်ဖမ်းခံရပြီးတော့ကျွန်တော်တို့ဝလီမြိုင်အချုပ်မှာကျွန်တော်တို့အချုပ်ခံရတယ်ချုပ်ခံရတဲ့အချိန်မှာကျွန်တော်တို့ချုပ်ပြီး15ရက်ကျော်တလလောက်မှာအဲဒီမှာစစ်တပ်ကလူတွေကျွန်တော်တို့လက်စစ်မေးမြန်းတယ်မေးမြန်းတဲ့အချိန်မှာပြောပြတယ်မင်းတို့ကိုဖမ်းမဲ့ကိစ္စက26ရက်နေ့တည်းကတတင်းရပြီးသားမင်းတို့ဘလူလူဘယ်နှယောက်ဘလူပုံစံနော်အသက်ပြည့်တဲ့လူရောပါတယ်အသက်မပြည့်တဲ့လူရောပါတယ်အဲ့ဒါကိုဘသူတတင်းပေးတာလဲလို့ကျွန်တော်တို့မေးကြည့်တဲ့အခါမှာ ABIA စစ်ဦးစီးချုပ်အောင်အောင်ကျော်ဆိုတဲ့တယောက်ကဖုန်းကိုဆက်ပြီးတော့သူတို့တတင်းပေးတာဆိုတာသိရတယ်ခင်ဗျERA Independence Army ဆိုပြီးတော့ဒါမြို့ပြပြောက်ကြားဒေါ်လာရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမှာအဲစီမံဆောင်ရကြတယ်။နောက်ဟိုကလေးတမူးကရေပေါ်တွေတိုက်ပွဲဝင်ကြတဲ့အခါမှာစပြီးတော့အကူအညီပေးရတယ်ဗျာဒါ AI ရဲ့လို့ကျွန်တော်တို့ထူထောင်ပြီးတော့မြို့ပြပြောက်ကြားနဲ့ပတ်သက်ပြီးတော့ဒါလက်နက်ခဲရနေကျွန်တော်တို့အကူအညီပေးကြတယ်။နောက်အဲရန်ကုန်မှာဆိုလို့ရှိရင်တော့ဒါ Ruby Map တို့ Gamma Ho Zero နဲ့ပတ်သက်ပြီးတော့အဲဖောက်ခွေပညာရေးဒါစီမံဆောင်ရကြတဲ့အခါမှာလည်းဒါ AI ကနေပြီးတော့ဦးစီးပြီးတော့စီမံကြတယ်အဲနောက်ဒီဘက်မှာကြာတော့ဒီဘက်ကကလေးတမူးရဲဘော်တွေနဲ့ပတ်သက်ပြီးတော့ကလေးတမူးကရဲဘော်တွေနဲ့ပတ်သက်ပြီးလိုအပ်တဲ့လက်နက် KMB ကြောင့်ဒီကျွန်တော်တို့ကကူညီရင်းနဲ့ပဲဒါဒီ AI ကိုစပြီးတော့ချောင်းပြစ်တယ် ARE Independence Army ပေါ့ဟာနောက်ပိုင်းမှာတော့ကျွန်တော်တို့အနေနဲ့နောက်ပိုင်းမှာတော့ကျွန်တော်တို့အနေနဲ့အဲတဖြည်းဖြည်းနဲ့တိုင်းနေပြီးနေညားလာတဲ့အခါမှာဒီဘက်ကအဲတိုင်းသား EU တွေထဲမှာလည်းဒါဒေါ်လာရေးတပ်ဖွဲ့တွေရှိနေကြတယ်နောက်ကျွန်တော်လည်းဒီဘက်ကအဲမြို့ပြပြောင်းချာလုပ်တဲ့ကိစ္စမှာတဖြည်းဖြည်းနဲ့ပို့ပြီးတော့ကျေပြန့်လာတဲ့အခါကျတော့ဒါစနစ်တကျစီမံကုကဲမှုတွေလိုလာတယ်အော်တနက်ကင်ပြီးတော့ဒါဒေါ်လာရေးလောက်ကြတဲ့အဖွဲ့အစည်းတွေကတိုင်းသားနယ်မြေနယ်နိမိတ်ထဲမှာအများပြားရှိကြတဲ့အခါကျတော့တိုင်းသားတွေကိုကူစားပြုပြီးလောက်ကြတဲ့ဟာလည်းရှိတယ်။အဲ့တော့ဒီဘက်ထဲမှာတိုင်းခုနှစ်တိုင်းပေါ့တိုင်းခုနှစ်တိုင်းနဲ့တိုင်းခုနှစ်တိုင်းကစစ်တပ်တွေထဲမှာတော့ဒါမရှိကြသေးတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ကဒါတိုင်းခုနှစ်တိုင်းကိုဟွာလုပ်ပြီးတော့ဟိုစုစည်းပြီးတော့ဒီ AIA နာမည်ကနေပြီးတော့ဒါ API ပေါ့အဲ့ထဲမှာတော့ AIA ပါမယ်။နောက်ရန်ကုန်လိုဟာမျိုးမှာဆိုရင်ဒါမိုင်လိုဟာမျိုးပါမယ် MI လိုဟာမျိုးပါမယ်အဲ့လိုမျိုးနဲ့အတိုင်းခုနှစ်တိုင်းစုဖွဲ့ပြီးတော့ဒါ ABI ရဲ့လို့ပေးလိုက်ရင်ဒါဒေါ်လာတက်ဖွဲ့ရဲ့မှာနေတဲ့အခါမှာအဲကျွန်တော်နေနဲ့ဒါ6လတန်းတန်းယူကြမယ်ပြီးတဲ့အခါကျတော့ဒါစစ်ဖြစ်တဲ့အခါကျလို့ရှိရင်လည်းဒီထဲထဲမှာ6လပြည့်တဲ့အခါမှာတော့ဒါကျွန်တော်တို့တွေအဲမျိုးပြတိုက်ပွဲတွေဆင်နွေမျိုးတိုက်ပွဲတွေဆင်နွေတဲ့အခါမှာအဲကျွန်တော်ရဲ့မိဖက်အဖွဲ့အစည်းတွေဖြစ်တဲ့အားနောက်ဒီ NUG အစိုးရနဲ့ဒါ PDF အဖွဲ့တွေရောဒါဒီဘက်ထဲမှာကျွန်တော်နေဒေါ်လာအိမိဖက်အဖွဲ့အစည်းတွေနဲ့ရောအတူတူကူရဲပြီးတော့တိတိယောက်လုံနိုင်မယ်ဟိဆိုရင်ကျွန်တော်ဘက်ကနေပြီးတော့ဒါစနစ်တကျနဲ့ကိုပေးနိုင်မယ်တိတိယောက်စီမံဆောင်နိုင်မယ်အစိုးရတွေကတော့ကျွန်တော်မှမူတကွာ6လကျွန်တော်ရှိမှပညာသင်ကြားမယ်ပြီးတဲ့ခါကျမျိုးသင်တဲ့ဘွဲတွေတောက်တခါအဲတခြားခြားသောတော်လိုင်းအတွက်ပေါ်ဆောင်တဲ့တိုက်ပွဲအသီးသီးနဲ့ကျွန်တော်တို့ဒီအဲမျိုးလေးဝင်ကြမယ်အဲ့ဒီခါမှာတော်လိုင်းတိုင်းသားတော်လိုင်းတိုက်ပွဲတွေအနေနဲ့သူတို့ဒီတာထဲမှာဒီစစ်ကောင်စီကိုချိန်မိုးတိုက်ခဲ့တဲ့ဟာတွေမှာကျွန်တော်တို့ပူပေါင်းပြီးတော့တိုက်ပွဲဝင်မယ်ကျွန်တော်တို့ဒီဘက်ကမျိုးလေးကိုဝင်ပြီးလုံးမဲ့ဟာဒီမှာလဲဒါတိုင်းသားဒေါ်လာကြီးတက်ဖွဲ့များအနေနဲ့အကူအညီပေးတဲ့အတိုင်းကျွန်တော်တို့တွေအဲအဲ့ဒီတိုင်းဟိုစုံလန်းနေတလန်းနေနဲ့ဒါကြီးပြင်ဆင်လက်မြေတွေထဲမှာသဘောတူညီမှုယူတယ်။နောက်ဒါ API ကိုဖွဲ့စည်းတောင်းတဲ့ဟာတော့တိတ်မကြသေးဘူး။အဲလိုတပတ်ဆယ်ဝန်းကျင်လောက်ပဲကျွန်တော်တို့ရှိအောင်မယ်။အဲ့လာကတော့တိုင်းခုနှစ်တိုင်းဖွဲ့စည်းလိုက်တဲ့လုံနိုင်ဖို့တွေနောက်တရားနဲ့တော့အပြန်လန်းလက်နက်တွေအဲရိတ်ခါ
နောက်စစ်သတင်းနဲ့ပတ်သက်တဲ့ဟာနောက်စစ်တော်စားပေါ့အဲစစ်ပွဲအတွက်လိုအပ်တဲ့အချက်လက်တွေအားလုံးအပြန်အလှန်ကူညီပံ့ပိုးပေးနိုင်ဖို့အတွက်ကိုကျွန်တော်တို့တွေဒါစုဖွဲ့လိုက်တဲ့ဟာဖြစ်ပါတယ်အဲအဲ့ဒီဟာတော့ဒါတိတ်မကြသေးဘူးသို့တော်လည်းပဲဒီထဲမှာပါဝင်နေတဲ့နိုင်ပွဲဝင်ရဲဘော်များကတော့ဒါလွန်ခဲ့သော၄-၅လတွေကစစ်ကောင်စီကိုဒါမျိုးရပြောင်းချာနည်းနဲ့တော်လန်တိုက်ပွဲဝင်နေတဲ့ရဲဘော်တွေပေါ့အဲဒီဘက်ကတမူးကလေးဟိုဘက်ကမင်းတပ်မတူပြီးအဆလို့ဒီဘက်ကံခေါ်မရိယာစေတုတ်တွေအမြင့်ချန်နောက်ဟိုဘက်ကအဲမန္တလေးပြည်ဦးတွင်နောက်ဒီဘက်မှာဆိုလည်းခရီးကရင်စသည်ဖြင့်ကျွန်တော်တို့နေရာအတန်ပြားစီမှာရှိနေကြတဲ့ရဲဘော်တွေကဥဆောင်ဖွဲ့စည်းပေါင်းဆောင်ရွက်ထားတာဖြစ်ပါတယ်။တနင်္ဂနွေလုံးမှာရှိရတာတိုင်းနယ်ပြည်နယ်ထဲမှာရောက်ရှိနေတဲ့အဲတော်လိုင်းရဲဘော်တွေနဲ့စုဖွဲ့ထားတယ်။အဲဒီတင်ရမှာအဲဆိုတော့ဟိုကမော်ကင်းပြည်နယ်ထဲမှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့နဲ့အတူပေါင်းထားတဲ့ကရားစုတွေက12ဖွဲ့ဝင်ကြလောက်ရှိမယ်။နောက်ဒီဘက်ထဲမှာကရားလိုအပြုမှာရှိကြမယ်။မဟာမိတ်ပြုထားတဲ့အဖွဲ့အစည်းတွေလည်းအများပြားရှိကြတယ်။အဲ့ဒီဟာတွေနဲ့ဒါတော့ ERI ထဲမှာ ERI ထဲမှာကျွန်တော်ရှိမယ်။ရန်ကုန်ထဲမှာရှိမယ်။မန္တလေးမှာရှိမယ်။နောက်စကိုင်းတိုင်းမှာရှိမယ်။နောက်အဲဒီဘက်ကဟိုစားတွေမှာအဲတိုင်းဥစားပေါ့ကရင်တိုင်းမှာတင်ကြားပြီးတော့တိုက်ပွဲဝင်နေကြတဲ့ရဲဘော်တွေလည်းရှိလို့အဲဒီဘက်ကစကိုင်းတိုင်းလိုဟာမျိုးမှာဆိုရင်တော့ဒါကိုနေရကိုဒေသတွေမှာဟိုစုစည်းပြီးတော့တနံပေးတာရောအော်တော်လည်းလုပ်နေတဲ့ဟာစီမံဆောင်ရွက်နေတဲ့ဟာတွေရောရှိပါတယ်။တို့အိဆာဟိုဟာပေါ့ကာကွယ်ရေးဝန်ကြီးနဲ့လည်းကျွန်တော်တို့ဒါပြောဆိုဆွေးနွေးဆောင်ရွက်တဲ့ဟာတွေရှိပါတယ်။ဒါကျွန်တော်တို့ရဲ့မှာအဲ energy ဆိုရတဲ့မာမေးဆက်ဆံရေးမာမေးဆက်ဆံရေး policy ရှိမယ်။တိုင်းနာတော်လည်းတပ်ဖွဲ့များနဲ့မာမေးဆက်ဆံရေး policy ရှိမယ်။နောက်တစ်ခါအဲပြပရောက်ဟိုအဝေးရောက်နိုင်ငံရေးစီရင်အားစုများနဲ့အဲဟိုပေါ့ဟိုမာမေးဆက်ဆံရေး policy ရှိမယ်။နောက်တိုင်းနာတော်လည်းတပ်ဖွဲ့များနဲ့မာမေးဆက်ဆံရေး policy ဆိုပြီးတော့ဒါ policy ၄ခုနဲ့ရှိပါတယ်။ဒီထဲမှာတော့ကျွန်တော်တို့အနေနဲ့ကအန်ယူဂျီအစိုးရနဲ့အဲလက်အောက်ခံဖြစ်တဲ့အဲစီမံပြီးတိုက်ပွဲဝင်ဖို့ဟိုပြင်ဆင်ဆွေးနွေးတဲ့ဟာတွေရှိပါတယ်။ဒါတွေကဝါရာပိုင်းဆိုင်ရာတွေမှာဆွေးနွေးနေစေကာလဖြစ်တဲ့တကြောင်ဟိုဒီပုံမှာတော့ကျွန်တော်တို့အနေနဲ့မပြတ်သေးတဲ့အခါကျတော့ဆရာတို့နဲ့အတူတူလက်တွဲပြီးရှိပါတယ်။အော်ဒီနေရာမှာတော့တစ်ခုရှိတာကအဲဒိုင်းသား EU ဘူတွေနဲ့ပတ်သက်ပြီးတော့ဟိုအန်ယူဂျီအစိုးရဘက်ကနေပြီးတော့အဲထားရှိတဲ့သဘောထားတွေမူဝါဒတွေကပို့ပြီးတော့အဲပြည်ပြတ်သားရှိဖို့လိုအပ်တာပေါ့။အဲဥပမာအဖြစ်ဟိုရင်အဲပြည်တော်စုတက်မတော်ဘာညာနဲ့လုပ်တဲ့ခါမှာဒါဖက်ဒရယ်ဆိုင်ရာအတွေးခေါ်တွေဖက်ဒရယ်ဆိုင်ရာယူဆချက်တွေအဲ့ဒါတွေကဒါဝိပ္ပာရအဲကွဲမသိမကွဲစရာဖြစ်တဲ့နောက်အငင်းပွားစရာတွေရှိနေပြီအဲဟိုနှစ်ပေါင်း80စာဆွေးနွေးညင်းခုလို့မပြီးတဲ့ကိစ္စတွေအပေါ်မှာဝိပ္ပာရမကွဲဘဲနဲ့ပုံရံသူဖြစ်တဲ့စစ်ကောင်စီကိုအပြတ်သားဆုံးတိုက်ခိုက်တဲ့ဟာဘယ်ဘူးတည်ပြီးတော့ရည်ရွယ်လိုက်တယ်အဲဆိုတော့အငင်းပွားစရာကိစ္စတွေကတော့ဒါနိုင်ငံရေးတိုင်ဝိုင်းထဲမှာရောနောက်တစ်ချိန်တို့တော့မှာပဲဖြစ်ဖြစ်အခုဆွေးနွေးနေကြတဲ့ NUG ဆိုမှာပဲဖြစ်ဖြစ်ကပ်ပီတိုရဲ့ကပ်ပီတန်တွေမှာပဲဖြစ်ဖြစ်တိုင်းသား EU များနဲ့ဖြစ်ဖြစ်ဒီကြီးပိုင်းနေဆွေးနွေးနေတဲ့ဟာတွေကပို့ပြီးအဲတိောက်အဆင်ပြေပါလိမ့်မယ်ကျွန်တော်တို့ဒီဘက် channel မှာတော့စစ်ကောင်စီကိုတော်လန်နဲ့မြို့ပြပြောကြအင်အားစုတွေစုဖွဲ့ပြီးတော်လန်ရေးလုပ်တဲ့ဟာကိုဒီဘက်ကအဲတော်တော်များများတော့ဒါဒီဘက် KNU တွေမဟုတ်ဒီဘက် KNDO ပေါ့အခုတော့ကျွန်တော်တို့ဒီဘက်ကမာမိတ်ပြုထားတဲ့ KNDO နဲ့ဆိုလဲဒါကျွန်တော်တို့ဒီဘက် channel မှာပါပြသနာမှမရှိဘူးအားလုံးအေးအေးဆေးဆေးနဲ့ကျွန်တော်တို့ရည်တည်လှူရှားလို့ရတယ်နောက်ပူပေါင်းတော်ရှာမှုတွေအတွက်ကျွန်တော်တို့ဒါပြင်ဆင်ကြတဲ့ဟာတွေရှိမယ်။နောက်ဒီဘက်ထဲမှာကျွန်တော်တို့တခြားသောတိုင်းသား EU တွေကနေပြီးတော့ကျွန်တော်တို့ကိုကူညီပေးတဲ့အင်အားစုတွေလည်းဒါလက်နက် KM နဲ့အစားကူညီပေးတဲ့အင်အားစုတွေလည်းရှိနေပါတယ်။အဲ့ဒါကတော့ဒါကလေးတပူမှရှိတဲ့ရဲဘော်တွေနဲ့ဒါလက်နက် KM နေကျွန်တော်တို့ဝိုင်းပြီးအကူအညီပေးကြတယ်။အဲ့ဒီဟာတွေနဲ့ပဲဒီဒေါ်လာကြီးထဲမှာရှိနေတာတွေကိုဝိုင်းဝန်းထောက်ပံ့ပြန်လည်ပြန်ပြီးညှောက်ဝေကြအောင်။ဆိုတော့တိုင်းသား EU များလည်းကျွန်တော်တို့ရဲ့ခြားထဲမှာတော့ထွေထူးထူးညှိစရာဘူဝါရကတော့တိတ်အများကြီးမရှိလောက်ဘူး။အဲဒီဘက်ထဲမှာတို့လည်းဒီဘက်ကဒေါ်လာရေးနဲ့ပတ်သက်ပြီးတော့တို့လည်းစီမံဆောင်ရွက်နေကြတယ်ကျွန်တော်တို့လည်းစီမံဆောင်ရွက်နေကြတယ်အဲစစ်ကောင်စီကိုဒေါ်လာနဲ့နေရာမှာဟိုလောက်ကမဲ့တို့နဲ့စစ်ကောင်စီနဲ့ငွေလုံးကဆွေးနွေးသဘောတူချကြတဲ့အဖွဲ့အစည်းတွေအနေနဲ့ကတော့ဒါတို့ရဲ့ယက်တီမှုနဲ့တို့ရှိနေတာဖြစ်ကြတဲ့ကိစ္စဖြစ်တယ်ကျွန်တော်တို့အနေနဲ့ကြတော့လေရှင်းရှင်းလင်းလင်းစစ်ကောင်စီကိုဒေါ်လာကြမယ်ဆိုရင်အင်အားစုတွေနဲ့မမေးပြုတ်ပြီးတော့အဲလုပ်တဲ့ဟာလဲဒါပို့ပြီးတော့တိောက်အောင်မြင်တဲ့ဟာမျိုးပေါ့နော်ကျွန်တော်တို့ဂျာဂျာထဲမှာတခြားသောကိစ္စရဲ့အများကိုညီနိုင်ဆွေးနွေးစရာဘလို့ပဲနဲ့ပုံပြီးလူရင်းကိုရောက်တယ်ထိရောက်တယ်လို့ကျွန်တော်တော့မြင်တယ်အဲ့ဒီတကြောင်ကူညီပေးတဲ့တိုင်းသားတော်လိုင်းတပ်ဖွဲ့ကြီးကျွန်တော်တို့မြင်တဲ့ဒီ API ကိုကူညီပေးတဲ့အင်အားစုကြီးကြီးမားမားဒီတိုင်းသားတော်လိုင်းတပ်ဖွဲ့များကိုစစ်ကောင်စီဘက်ကပေးတဲ့ထိုးစစ်တွေထိုးစစ်ဆင်လာတဲ့ဟာရှိတယ်ဒီဟာဒီအပိုင်းတွင်းနဲ့ဆိုတာတမ6တို့ဘာလို့ဒါထိုးစစ်ဆင်တဲ့ဟာရှိမယ်တမ9ကိုထိုးစစ်ဆင်တဲ့ဟာရှိမယ်ဆိုတော့ကျွန်တော်တို့အနေနဲ့ကမဟာမိတ်ပြုထားတဲ့အဲတပ်ဖွဲ့တွေကိုစစ်ကောင်စီဘက်ကထိုးစစ်ဆင်လာတဲ့ဟိတ်ဆိုတော့ပြန်ပြီးတော့ဒါတုံ့ပြန်သွားဖို့ဒါမဟာမိတ်ပူးပေါင်းဆောင်ရွက်တဲ့တပ်ဖွဲ့ဝင်များနဲ့အတူတူပူးပေါင်းဆောင်ရွက်သွားဖို့တိုက်ပွဲဝင်သွားဖို့ရှိတယ်။ဒါဆိုတော့လောလောဆယ်မှာတော့ကျွန်တော်ဘက်ကနေပြီးတော့အဲထိုးစစ်တွေစဖို့ဆိုတဲ့ဟာကဒါလိုအပ်ချက်တွေအများကြီးရှိနေသေးတယ်။နောက်ဒီဘက်ထဲမှာမာမေးပြုထားတဲ့ဒေါ်လာရေးအင်အားစုတွေနဲ့ရောနောက်တိုင်းသားဒေါ်လာရေးအင်အားစုတွေနဲ့ရောကျွန်တော်ခြားထဲမှာအဲဆွေးနွေးရမယ့်ဟာတိုင်းမင်းတို့ရောမယ့်ဟာတွေလည်းအများကြီးရှိနေသေးတယ်။ဆိုတော့ဒီ
ယ်စစ်ကောင်စီဘက်ကနေပြီးတော့ကျုံလာပြီးတော့တော့မယ်ဆိုတော့ဒါကျွန်တော်ကတုံ့ပြန်သွားဖို့အစဉ်နဲ့ရှိတယ်။အဲအဲ့လိုမဟုတ်ဘူးဒီဘက်ကနေစပြီးတော့လောလောဆယ်မှာအဲဘယ်လိုခေါမလဲဟိုဟိုးအနောက်ဘက်ခြမ်းမြန်မာပြည်အနောက်ဘက်ခြမ်းကအဲကလေးတမူပညာစသဖြင့်အဲ့ဘက်ကရဲဘော်ရဲဘက်များရဲ့တော်လိုင်းကြီးကတော့ဒါတောက်လျှောက်ရှိနေကြတယ်ကျွန်တော်တို့ဒီဘာလာလောက်အတော်တွင်ထဲမှာဘာလာလောက်အတော်တွင်ထဲမှာကိုထိထိတိုက်ပွဲကဒီလောလောဆယ်ဒီဘက်ဟိုတိုင်းသားတော်လိုင်းကြီးတပ်ဖွဲ့တွေမှာလာပြီးတင်တန်းတက်နေတဲ့ဒါ generation set ကရဲဘော်အတော်များများကတိုင်းနယ်ပြည်နယ်အသီးသီးကနေပြီးတော့ဒါသူ့ရုပ်ကြီးရတဲ့သူရောက်လာကြတာပေါ့ဆိုတော့အားလုံးကတော့ဆရာထက်တန်ကြတယ်အဲသို့တော်ဒီဘက်ထဲမှာအခက်အခဲတွေအတားဆီးတွေအများကြီးရှိနေကြတယ်အဲသို့တော်လည်းပဲအဲ့ဒီဟာတွေအားလုံးကတော့တောက်ခံပြီးအကုန်လုံးဒါစစ်ကောင်စီကိုပြန်တိုက်နိုင်ဖို့အတွက်ကိုတော့အားလုံးရုန်းကန်နေကြတယ်အခက်အခဲအတားဆီးဆိုတဲ့ဟာမှာပါရှိလဲဆိုတော့လို့အဲဒီတော်လိုင်းကြီးတပ်ဖွဲ့ရဲဘော်များအနေနဲ့အဲရေခါပိုင်းဆိုင်ရာကိစ္စတွေရှိမယ်နောက်အားလုံးကဗျာအရင်ကနေစထွက်လာပြီဆိုတော့ကစစ်ကောင်စီပေးတဲ့အဲဒုက္ခနဲ့စစ်ကောင်စီပေးတဲ့နှိပ်စက်မှုတွေနဲ့အဲသူတို့ရဲ့ရဆက်မှုတွေမခံမရနိုင်ဖြစ်ပြီးထွက်လာတဲ့ဟာပြေထွေထူးသိပ်ပြီးအဲစဉ်းစားခဲ့ကြတဲ့ဟာမျိုးမရှိကြဘူးသို့တော်လည်းပဲဟိုတက်တရဲ့စုဖွဲ့မှုတွေနောက်တက်တရဲ့စုဖွဲ့မှုတွေနောက်တစ်ခါအဲအင်းနဲ့အားနဲ့ဒုနဲ့တင်းနဲ့မှာလက်နက်ရရှိဖို့တွေနောက်ဒါတွေကအဲဘသူတွေကထောက်ပံ့ပါလဲအရင်တော့သူတို့တွေးပါလိမ့်မယ်တိုင်းသားတိုင်းတက်ဖွဲ့တွေကမှသွားပြီးတော့အဲစစ်တင်နိုင်ယူမယ်ဆိုရင်ဒါလက်နက်တွေရလာလိမ့်မယ်ပေးလိုက်လိမ့်မယ်စစ်တင်ပြီးသွားရင်အဲ့ဒါဆိုတော့တို့ပြန်ပြီးလုပ်မယ်ဒါစိတ်ကူးရင်ချက်ပေါ့ဒီဟာဒီတိုင်းသားတော်လိုင်းတပ်ဖွဲ့များအနေနဲ့ကလည်းသူတို့ရဲ့အဲလက်နက်တီနဲ့ပတ်သက်ပြီးတော့လည်းသူတို့လည်းအများကြီးလိုအပ်ချက်တွေရှိနေပါမယ်။နောက်စစ်ကောင်စီကိုပြန်ပြီးတော့တိုက်ခိုက်နေနိုင်မှုနောက်အပိသက်ဆယ်ပွဲအပိသက်ဆယ်ဆီစဉ်းနေနိုင်ပြီးတော့အဲခုနေဆိုတော့ဒီဘက်ထဲမှာအဲဒီ generation set ကနေပြီးတော့ဒီဒေါ်လာလာကြတဲ့လူဒေါ်လာကြီးကနေဆက်ဆက်တဲ့ရဲဘော်ရဲဘက်များအနေနဲ့ကအဲလက်နက်ရရှိရေးရေးဆိုတဲ့ဟာမှာခေါင်းဆောင်တွေရဲ့အဲရှေ့ဥဆောင်စီမံတဲ့အပေါ်မှာသူတို့မီဒီနေရာသွားတွေ့ရတယ်။နောက်ဒီဘက်ထဲမှာအပြန်လန်ကူညီမှုဆိုပေမဲ့လည်းပဲအဲ့ဒီအပြန်လန်ကူညီမှုကအများကြီးတော့ဘယ်သူမှကူညီနိုင်မှာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ကိုယ်တိုင်ပဲဒါအခုချိန်ထိတော့ဒါကျွန်တော်တို့ဒီအနေနဲ့အလူခံတာတို့ပါတို့မရှိသေးဘူး။ဒီကြားထဲမှာအပြန်လန်တီးကြတယောက်နဲ့တယောက်အဲခေါင်းဆောင်လုပ်တဲ့လူတွေတယောက်နဲ့တယောက်အပြန်လန်တီးဟိုသူတို့ရှိတဲ့ဝေးကြီးတွေနဲ့ကူညီကြဟိုစုစည်းကြပေါ့။တော်တော်ရေရှည်မှာကြရင်စစ်ပွဲအတွက်စစ်စစ်တွေလိုလာမယ်။နောက်စစ်ပွဲအတွက်လိုအပ်တဲ့စေဝါးတွေလိုလာမယ်။လက်နက်ကင်မီကြောက်တွေလိုလာမယ်။ဒီနေရာမှာကျွန်တော်တို့အနေနဲ့အခက်အခဲကအဲနယ်နိမိတ်ဒေတာနဲ့ဇက်ဒေတာတွေမှာရှိတဲ့အတွေ့အဖွဲ့တွေအနေနဲ့ကလည်းအဲအနောက်ရှက်ဒါဟိုမကူညီတော့အနောက်ရှက်ဒါစီမပေးဘဲနေရင်ပို့ပြီးတော့အဆင်ပြေနိုင်တာပေါ့နော်ဆိုတော့သူတို့အနေနဲ့ကအဲကျွန်တော်တို့ဒီဘက်ကရှိတဲ့ generation set ကရဲဘော်တွေအခေါင်းဆောင်တွေကိုအဲဘယ်မှာရှိလဲဆိုပြီးစကောက်စီနဲ့ပေါင်းပြီးနည်းနည်းလိုက်ရှာပြုအဲအဲ့လိုမျိုးလုပ်တဲ့အခါကျရင်ကျွန်တော်တို့အနေနဲ့အဲအခက်အခဲပိုရှိတယ်လက်နက်ခဲရန်ရရှိရမှာလည်းဒီဘက်ကတိုင်းသားတော်လိုင်းရေးတပ်ဖွဲ့တွေကနေပြီးတော့ကူညီတဲ့ဟာတွေရှိတယ်လို့အဲအပြန်နေပြီးတော့ကျွန်တော်တို့ဒါအဝေယူတုံးဆွဲရတဲ့ဟာမျိုးတွေရှိရဒါဆိုရင်တော့ဒါလက်နက်ခရရန်အတွက်လိုအပ်တဲ့ဘတ်ဂျက်တွေကမချိမဆက်ပဲဒါဟိုစစ်ပွဲတစ်ပွဲဖြစ်လာဖို့အတွက်အဲရဲဘော်တွေစိတ်ကူးယဉ်ခဲ့တဲ့ဟာထက်ပို့ပြီးတော့ဟိုလင်းနေတယ်ပို့ပြီးတော့ဟိုခက်ခဲနိုင်တယ်အဲဒါပေမဲ့အတက်နိုင်ဆုံးတော့ခေါင်းဆောင်လုပ်တဲ့သူတွေတူနဲ့တူကြတဲ့မှာအဲသူကလည်းမတူဘူးပေါ့ငါအဖွဲ့စည်းမဟုတ်ဘူးအဲဒါငါတို့က PDF အောက်ကမဟုတ်ဘူးငါတို့က NUG ဆိုတော့အောက်ကမဟုတ်ဘူးငါတို့ကတီးကြกว่าအဲ့ဒါမျိုးတွေတော်တော်ညင်းခုန်ဆွေးနွေးရန်ဖြစ်နေမဲ့အစားအတူတူပူးပေါင်းပြီးတော့ရှိတယ်လည်းနဲ့အင်အားနဲ့စစ်ကောင်စီဘက်ကိုအကောင်းဆုံးဘယ်လို